အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အကြမ်းမြင်ဆရာမလေးရွှေနိုင်ထိုင်ရဲ့2024ခုနှစ်ဇူလိုင်လအတွက်တက်လာတာထူးခြားဖြစ်စဉ်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးကြသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဟောဆရာမရွှေနိုင်ထိုင်ပါ2024ခုနှစ်ဇူလိုင်လအတွက်တနင်္လာသားသမီးလေးတို့တစ်ချက်ပြောပြချင်ပါတယ်တနင်္လာသားသမီးလေးတွေဒီလာထဲမှာဖုန်းတို့အင်တာနက်ဆက်ပစ္စည်းတွေဝင်ငင်းကြုံနေမှာရှင့်ရွှေတဲ့ပစ္စည်းလေးတွေလည်းဝင်ကန်းကြုံလို့မယ်ရှင်။တနင်္လာသားသမီးလေးတွေဒီရက်ပိုင်းထဲမှာမိသားစုနဲ့ပတ်သက်ပြီးတော့ရံအပြိုင်များတာစိတ်ရှုပ်ဖွယ်ရစိတ်ရှုပ်စရာလေးတွေကြုံရတတ်တယ်။ချစ်သူနဲ့ပတ်သက်ပြီးတော့လည်းစကားများတာတွေတောက်လျှောက်ကြုံရတတ်တယ်။နော်။တနင်္လာသားသမီးတွေလုပ်ငန်းနဲ့ပတ်သက်ပြီးတော့လုပ်ငန်းထဲမှာကိုယ်ပေါ့နော်ချီကျူးတာနော်ယာရုမြင့်တာယာရုတိုးတာလစာတိုးတာတွေတောက်လျှောက်တော့ကြုံရတတ်တယ်။အဆိုးကောင်းတွန်တွဲနေတတ်တယ်။အတော့တနင်္လာသားသမီးလေးတွေဒီရက်ပိုင်းထဲမှာဒီရက်ပိုင်းထဲမှာပေါ့နော်ကံကောင်းစေမဲ့ဒီရက်ပိုင်းဒီလာတဲ့ပိုင်းထဲမှာကံကောင်းစေမဲ့အရာကံကောင်းစေမဲ့လက်ကီးနံပါတ်လေးပြောပြချင်ပါတယ်ရှင့်ကံကောင်းစေမဲ့အရာလေးရအဖြူရောင်ငွေရောင်အပြာရောင်ချိုးပေးပါတယ်ကံကောင်းစေမဲ့လက်ကီးနံပါတ်ကတော့9 5အတွဲထိကံစမ်းပေးပါရှင့်တော့တနင်္လာသားသမီးလေးတွေကိုအဆအဆအစင်ပေးပါစေလို့ကျွန်မရွှေနန်းထိုင်ကနေဆုတောင်းမြတ်တာပို့ပါတယ်ရှင့်2024ခုနှစ်ဇွန်လလတလလုံးအတွက်အင်္ဂါသားသမီးလေးတို့တစ်ချက်ပြောပြချင်ပါတယ်။အင်္ဂါသားသမီးလေးအခုရပိုင်းနေမှာပေါ့နော်။ရံဖြစ်စကားများတာလေးစိတ်ရှုပ်စရာလေးမိသားစုနဲ့ပတ်သက်ပြီးတော့ပြဿနာတက်တာလေးရှိမယ်။ဦးခေါင်းပိုင်းနဲ့ပတ်သက်ပြီးအကျောပိုင်းနဲ့ပတ်သက်ပြီးတော့ကျန်းမာရေးအညံ့တွေဂျုံသွားတတ်တယ်။ပြီးတော့ခါကြတော့အပျော်ခရီးတွေသွားရတာမထင်မပဲနဲ့ဖျားဖူးခရီးစဉ်တွေသွားရတာရှိမယ်နော်။ပြီးတော့ညာဘက်အကျော်ချင်လက်ချေကြိုက်ခဲတာနာကျင်တာတွေကြုံရလိမ့်မယ်ရှင့်အင်္ဂါသားသမီးလေးရဲ့အချေကန်နေရတော့ကောင်းပါတယ်ရှင့်เนาะပြီးတော့ခါကြတော့ဗုဒ္ဓဟူးနဲ့ရွှေလူဝင်ကိန်းရွှေဝင်ကိန်းဒါမျိုးတွေကြုံရတတ်တယ်ရှင့်အင်္ဂါသားသမီးလေးအတွက်အကျိုးပေးစီမယ်အယောင်လေးရတော့အဖြူရောင်ငွေရောင်အကျိုးပေးပါတယ်ရှင့်အင်္ဂါသားသမီးလေးတွေဖယားမှာเนาะဖယားမှာသွန်သစီရေသစီဒါနာပြုပေးပါပြီးတော့ပဆန်9ရံတရွက်ကိုကလေးတငယ်ကိုမုတ်ဒါနာပြုပေးပါမုတ်ဝဲချွေးပေးပါဒါဆိုရင်အင်္ဂါသားသမီးလေးအစစရအဆင်ပြေလိမ့်မယ်ရှင့်အင်္ဂါသားသမီးလေးနိုင်ငံခြားကံထူကောင်းပါတယ်ဒီလာထဲမှာနိုင်ငံခြားနဲ့ပတ်သက်ပြီးတော့တောလာလှောက်ရှားမယ်ဆိုရင်တောက်ရှောက်အဆင်ပြေလိမ့်မယ်ရှင့်အဲ့တော့အင်္ဂါသားသမီးလေးရဲ့ဒီလာအတွက်ကံကောင်းစေမယ့်လက်ကီးနံပါတ်9 9အတွက်ထိကံစမ်းပေးပါရှင့်အဲ့တော့အင်္ဂါသားသမီးလေးတွေကိုအစအစရအဆင်ပြေပါစေကျွန်မရွှေနေထိုင်ကနေဆုတောင်းမြတ်တာပို့ပါရရှင်2024ခုနှစ်ဇူလိုင်လအတွက်ဗုဒ္ဓဟူးသားသမီးလေးတွေတစ်ချက်ပြပြချင်ပါတယ်ဗုဒ္ဓဟူးသားသမီးလေးတွေဒီလထဲမှာကံကောင်းနေမယ်ရှင့်ဗုဒ္ဓဟူးသားသမီးလေးတွေကနော်အဲ့ညီဝင်တာခြံဝင်တာအိမ်ဝင်တာအမွေကိစ္စနဲ့ပတ်သက်ပြီးတော့နော်အဲ့လိုဝင်လာခဲ့ရင်လေကံကောင်းသလိုနော်အဲ့လိုဈာအဖြစ်သွေးထုတ်အဖြတ်တွေကြောင့်เนาะပြဿနာတက်စကားများလာပြီးတောက်ရှောင်းကြုံရတတ်တဲ့ရှင့်ဗုဒ္ဓဟူးသားသမီးလေးတွေကเนาะရံအပြိုင်များနေတတ်တယ်ရံအပြိုင်ကြားထဲမှာအောင်းနိုင်တတ်တဲ့ရှင့်ဗုဒ္ဓဟူးသားသမီးလေးတွေရဲ့အချီအိမ်ဆောင်ကြီးကံလေးတွေကတော့ဗုဒ္ဓဟူးသားသားသမီးလေးတွေအချီမင်္ဂလာကိစ္စတွေကြုံရတတ်တယ်အချီမှာတော့ကံကောင်းတလက်ဆိုးတလက်လေးတော့ရှိနေတတ်တယ်เนาะအဲ့တော့ဟိုစကားများတာမထင်မပင်းနဲ့เนาะကိုကစလိုက်တာနောက်လိုက်တာမျိုးကိုအတီဖြစ်ပြီးတော့တစ်ဖက်လူကကိုယ့်ရဲ့ချစ်သူကတည်ယူပြီးတော့စိတ်ရှုပ်စရာလေးတွေတောက်လျှောက်ကြုံရတတ်တဲ့ရှင့်ဥဒဟူသားသမီးလေးတွေလုပ်ငန်းနဲ့ပတ်သက်ပြီးတော့เนาะတစ်ချဲထွင်တာအဲ့လိုလုပ်မယ်ဆိုရင်တောက်လျှောက်ကံကောင်းလိမ့်မယ်ရှင့်ဥဒဟူသားသမီးလေးတွေကံကောင်းစေမဲ့ဓာကိနံပါတ်လေးရတော့တစ်ခွန်အတွဲထိကံစမ်းပေးပါရှင့်ဥဒဟူသားသမီးလေးတွေရဲ့ကံကောင်းစေမဲ့ဒီလာထဲမှာအယောင်လေးရတော့အညူယောင်ကံကောင်းပါရှင့်အတော့ဥဒဟူသားသမီးလေးတွေဒီလာထဲမှာเนาะမုတ်ဒါနာပြုပေးပါပါမုတ်ပြုတံပေးပါရှင့်ပါနေတဲ့ငွေတွေထွက်နေတဲ့ငွေတွေအစစရပြန်ပြီးအဆင်ပြေလိုက်မယ်ရှင့်အတော့ဗုဒ္ဓဟူးသားသမီးလေးတွေကိုအစစအဆင်ပြေပါစေလို့ကျွန်မရွှေနန်းထိုင်ကနေဆုတောင်းမြတ်တာပို့ပါတယ်ရှင့်မင်္ဂလာပါရှင့်ကျွန်မတို့ဆရာမရွှေနန်းထိုင်ပါ2024ခုနှစ်ဇူလိုင်လအတွက်ကိုဇာရာပရိသသမီးလေးတွေအတွက်တစ်ချက်
တလာတာကန့်ချင်ပါလေပြပြချင်ပါလေဇာတာပရိသသမီးလေးတွေเนาะသူရတန်ယုတ်ခိန်းတို့အက်ဆီဒန့်တို့ဖြစ်ဒီလာထဲမှာအနေငယ်ကြုံနေရတတ်တယ်အဲ့တော့ဇာတာပရိသသမီးလေးတွေအသွားလာလေးတွေနည်းနည်းလေးတော့ဆင်ကျင်ပြီးပါเนาะဇာတာပရိသသမီးအလိုမျိုးစေုံစေခံရောက်ခိန်းနေအနေငယ်ကြုံနေရတတ်တယ်ဇာတာပရိသသမီးလေးတွေရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အထက်လူကြီးမစားခိန်းနေကြုံမယ်လုပ်ငန်းအပြောင်းရွှေ့အိမ်ရာအပြောင်းရွှေ့တွေကြုံနေရတတ်တယ်ရှင့်ဇာတာပရိသသမီးလေးတွေကဒီနှစ်ထဲမှာဒီလာထဲမှာအထူးကံကောင်းပါတယ်ဒီလာထဲမှာနိုင်ငံအခြားသွားရတာเนาะမြေဝင်တာရွှေဝင်တာတွေလည်းကြုံရတတ်တယ်အဆိုးကောင်းတွင်တွင်နေပါအရှင်စာသာပရိသတ်သမီးလေးတွေရဲ့အချီမှာပေါ့တဖက်လူပါเนาะကိုကိုပျော်ရွှင်အောင်เนาะထားတာမျိုးလေးတွေချမ်းမြေပွဲလေးတွေကြုံရတတ်တယ်เนาะအဲ့တော့အရန်ပျော်ရွှင်အောင်ထားနေတဲ့အတွက်တခါလေကျစိတ်အကျဉ်းချက်လေးတော့ဖြစ်နေတတ်တယ်เนาะစာသာပရိသတ်သမီးလေးတွေရဲ့ကံကောင်းစီမယ်အရှောင်ကံကောင်းစေမယ့်အရာအဖြူရောင်ငွေရောင်အကျိုးပေးပါတယ်အပန်းရောင်အကျိုးပေးပါတယ်ဇာတာပရိသတ်သမီးလေးတွေရဲ့ကံကောင်းစေမယ့် lucky number လေးရတော့9-1အတွက်ထိခံစမ်းပေးပါရှင်အဲ့တော့ဇာတာပရိသတ်သမီးလေးတွေကိုဒီလာထဲမှာအဆစအဆင်ပြေပါစေလို့ကျွန်မရွှေနှမ်းတိုက်ကနေဆုတောင်းမြတ်တာပို့ပါတယ်ရှင်မင်္ဂလာပါရှင်2024ခုနှစ်ဇွန်လလအတွက်ကိုတောက်ကြသားသမီးလေးအတွက်တစ်ချက်ပြောပြချင်ပါတယ်။တောက်ကြသားသမီးလေးကြီးဒီရက်ပိုင်းနဲ့မှာစိတ်ရှုပ်စိတ်လေးနေရာလေးကြုံနေရတတ်တယ်နော်။စိတ်ရှုပ်စိတ်နေရာလေးကြုံနေရတတ်တယ်။တင်းလာသားသမီးဗုဒ္ဓဟူသားသမီးတွေကြောင့်လုပ်ငန်းဆက်သွယ်ပေါင်းမြတ်များစွာရရှိတတ်တယ်ရှင်။အဲ့တော့တောက်ကြသားသမီးလေးတွေကအခုဒီရက်ပိုင်းနဲ့မှာကျန်းမာရေးလေးနဲ့ပတ်သက်တာ၊ဘိုင်းနဲ့ပတ်သက်တာ၊နှလုံးနဲ့ပတ်သက်တဲ့ကျန်းမာရေးလေးတွေအနည်းငယ်ကြုံနေရတတ်တယ်။တောက်ကြသားသမီးလေးတွေကနော်ဒီလထဲမှာဒီနေ့ထဲမှာကိုရဲ့ထက်လူချင်းမိပါနေမကောင်းမကျန်းပါလေလေအဲ့လိုကြုံနေရတတ်တဲ့ဒင်းဆိုးလေးတွေပေါ့နော်ဒါမျိုးကြုံနေရတတ်တဲ့စိတ်ရှုပ်နေရတတ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ခါကြတော့ကြားလူကြောင့်အဆက်သွဲစက်တူရှယ်ယာလုပ်မယ်ဆိုရင်လည်းအဆင်ပြေမယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့စက်တူရှယ်ယာလုပ်ငန်းနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်ကြတဲ့ရာနေဒုတက်တတ်တယ်ရှင့်ပေါ့ကြသားသမီးလေးတွေရဲ့အချီလေးကမိမိချစ်သူကမိမိကိုအထင်လွဲမြင်မှလွှဲတာလေးတွေကြုံနေရတတ်တယ်အဲ့တော့စိတ်ရှုပ်နေရမယ်အခြေအနေနဲ့ပတ်သက်ပြီးတော့အတော့နိုင်ငံခြားကံအကျိုးပေးပါတယ်ပညာကံလည်းအကျိုးပေးပါတယ်ဒီလာထဲမှာเนาะအဲ့တော့တောက်ကြသားသမီးလေးတွေရဲ့ဒီလာထဲမှာကံကောင်းစေတော့ lucky number 6အတွက်ထိကံစမ်းပေးပါရှင်အဲ့တော့တောက်ကြသားသမီးလေးတွေဒီလာထဲမှာเนาะကြောင်ကိုเนาะမုတ်ဒါနာပြုပေးပါသို့မဟုတ်ထမင်းကျွေးပေးပါအဲဒါဆိုရင်ငွေကံကောင်းလာပါလိမ့်မယ်ရှင့်အတော့တောက်ကြသားသမီးလေးတွေအစစအဆင်ပြေပါစေလို့ကျွန်မရွှေနှံထိုက်ကနေဆုတောင်းမြတ်တာပို့ပါတယ်ရှင့်အားလုံးဆရာမရွှေနှံထိုက်ပါ2024ခုနှစ်ဇူလိုင်လအတွက်ကိုစနေသားသမီးလေးအတွက်တစ်ချက်ပြောပြချင်ပါတယ်စနေသားသမီးလေးတွေဒီရက်ပိုင်းထဲမှာ1 byte နဲ့ပတ်သက်တာเนาะ1 byte နဲ့ပတ်သက်ပြီးကျန်းမာရေးတွေအနေငယ်ကြုံနေရတတ်တယ်အကြောချင်တဲ့ပတ်သက်တာလေးလည်းကျန်းမာရေးအနေငယ်ကြုံနေရတတ်တယ်ရှင်စနေသားသမီးလေးတွေတရင်အဆက်အသွယ်ကောင်းနေကြရမယ်ဆောင်ပွဲအောင်တာအင်တာဗျူးအောင်တာเนาะခရီးထွက်ရတာဒါမျိုးလေးပျော်ရွှင်ဖို့ရလေးကြုံနေရတတ်တယ်เนาะထိပေါက်ကန်ချဲပေါက်ကန်လေးတွေလည်းဒီလာထဲမှာထိကန်ချဲကန်လေးလည်းကောင်းနေပါရှင့်4-8အတွဲထိကန်စမ်းပေးပါအတော့စနေသားသမီးလေးတွေအိမ်မှာအုံထမင်းဒါနာပြုပေးပါဝင်နေတိုင်းကနေလက်လာပါတွေအားလုံးရရှိအောင်အုံထမင်းဒါနာပြုပေးပါစနေသားသမီးလေးအချီမှာပေါ့နော်စိတ်ရှုပ်ထွေးစရာလေးတော့ကြုံနေရတတ်တယ်နော်အဲ့တော့စနေသားသမီးလေးတွေเนาะဒီလာထဲမှာတော့အခြေကံအနေငယ်ညံ့နေတတ်တယ်အခြေကံညံ့နေတတ်တယ်ပြီးတော့တောက်ကြဗုဒ္ဓဟူရာဟုသားသမီးတွေနဲ့ပတ်သက်ပြီးလုပ်ငန်းဆက်တူရှယ်ယာလုပ်မယ်ဆိုတော့အဆင်ပြေတတ်တယ်ရှင့်စနေသားသမီးလေးတွေရဲ့ကံကောင်းစေမယ့်အရာလေးတွေကတော့အနီအောင်ရွှေအောင်အကျိုးပေးပါတယ်ရှင့်စနေသားသမီးလေးတွေရဲ့ကံကောင်းစေမယ့်လက်ကီးနံပါတ်က4-1အတွေ့အထိကန်ဆက်မှာအတော့စနေသားသမီးလေးကိုဆက်ဆက်ရကျွန်မအဆင်ပြေပါစေလို့ဆုတောင်းမြတ်တာပို့ပါတယ်ရှင့်မင်္ဂလာပါရှင်ကျွန်မတို့ဆရာမရွှေနှမ်းထိုက်ပါ2024ခုနှစ်ဇူလိုင်လအတွက်ကိုတနင်္ဂနွေသားသမီးတက်တစ်ချက်ပြပြချင်ပါတယ်တနင်္ဂနွေသားသမီးလေးတွေဒီလာထဲမှာကန်ကောင်းပါတယ်ရှင့်ဒီလာထဲမှာကန်ကောင်းနေမယ်ပြီးတော့အိမ်အချီးရင်းနဲ့ပတ်သက်ပြီးတော့တောက်လျှောက်ချစ်သူရဲ့ချီးကျူးစကားတွေနော်ပြောဆိုရအားပေးတဲ့စကားတွေဒါမျိုးတွေတုံ့ပြန်ရတတ်တယ်။တနင်္ဂနွေသားသမီးလုပ်ငန်းဆက်တူရှယ်ယာအကျိုးပေးပါတယ်တနင်္ဂနွေသားသမီးလေးတွေပြီးတော့
အထက်လူကြီးမားစာကိန်းလုပ်ငန်းအရွှေ့အပြောင်းနေရာတို့တက်ကိန်းနေဒါမျိုးတွေကြုံရတတ်တယ်ရှင့်လာစာတို့ကိန်းနေကြုံရတတ်တယ်ပြင်းမှုတွေတာသမီးလေးတွေရဲ့ကန့်ကောင်းစီမဲ့အကြောင်းတွေကအပန်းရောင်ရွှေရောင်အကျိုးပေးပါရဲ့ရှင့်တင်းမှုတွေတာသမီးလေးတွေကဒီလာထဲမှာခွေးကိုဒါနာပြုတ်ပေးပါမုတ်ကျွေးရာလို့ထမင်ကျွေးရာလို့ဒါနာပြုတ်ပေးပါထောက်လျှောက်ကန်ကောင်းလိမ့်မယ်နိုင်ငံခြားအဆက်အသွယ်နဲ့ပတ်သက်ပြီးတော့လုပ်ငန်းတွေရရှိတတ်တယ်ရှင့်တင်းကွန်းတွေသာသမီလေးတွေရဲ့เนาะတင်းကွန်းတွေသာသမီလေးတွေထောက်လျှောက်ကိုအစစရာဒီလာထဲမှာအဆင်ပြေခြင်းเนาะအရဟံဂုံတော်ကြပါစေအမြဲဝင်မသိသိစရကြရသောတော်ပြေတဲ့ကိုယ်တော်နဲ့လည်းမနဲ့စရာပြေမှားရည်ရစညာစရာသမဝဝကသာယမသာဒီရောရဖာနေတော့ဘုမသူတို့ဘုရားအာဃာသာသောဘုမသူတို့ကိုယ်တော်နဲ့အထူးမရည်မြော